အလုံးမဲမင်္ဂလာပါရှင်ရွှေရာဆင်ရွှေရနာဆိုင်မှကျူဆူပါရရှင်မိမိတို့ဟာဆိုလို့ရှိရင်ပေါ့နော်ကိုချစ်ရတဲ့သူကိုတမိုးထားရတဲ့သူကိုမြင်လို့ရတဲ့သူတွေကိုလက်ဆောင်ပေးဖို့စဉ်းစားလိုက်တဲ့အခါတိုင်းမှာတမိုးထားမှုတွေကိုပေါ်လွင်ဖို့အတွက်ငွေအမောက်တွေကိုလည်းအများကြီးသုံးရလိမ့်မယ်လို့ဟိုတွေးထားကြရတယ်ပေါ့နော်တကယ်ကတော့ရွှေရာနဲ့တွေးလိုက်ပြီဆိုတာနဲ့အဲ့ဒီယူဆကသင်တတ်တော့အများနဲ့မှန်နေမှာမဟုတ်ပါဘူးနော်ဒီနေ့မှာတော့မင်းမင်းကလက်ဆောင်ပေးဖို့အတွက်အရန်ကိုတင့်တော်တဲ့ငွေအမောက်တောင်ကနန်းဝင်းကျင်ကနေစတင်ရွေးချယ်ဝယ်ယူလို့ရတဲ့စစ်စရာပန်ဒိုရာလေးတွေနဲ့မိတ်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။ကဲအခုမင်းမင်းဝတ်ပြထားတဲ့စစ်စရာပန်ဒိုရာလေးတွေအားဆိုလို့ရှိရင်မင်းတို့ရွှေရာဆိုင်မှာဆိုရင်လက်ဆောင်ပေးဖို့အတွက်အများဆုံးအားပေးထားတဲ့ပစ္စည်းလေးတွေပဲဖြစ်ပါရဲ့ရှင်။ကဲခုချိန်ကစပြီးကိုချရတဲ့သူတွေကိုလက်ဆောင်ပေးဖို့အတွက်ဆိုလို့ရှိရင်အခြားဘာတွေကိုမှမစဉ်းစားနဲ့တော့နော်ရှစ်တရားကိုပဲအရင်ဆုံးသတိရပြီးအပြေးလေးလန်းလာခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်နော်